ကမ္ဘာသတင်းမီဒီယာတွေမှာရေးသားထားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းဆောင်မတချို့ကိုမဲအင်ဂျင်နိုင်ကမွေးအာဝံမပြတ်စူးစီးတင်ပြထားပါတယ်ရှင်။မင်္ဂလာပါ။ဒီသတင်းပတ်အတွက်ပထမဆုံးတင်ပြမယ့်ဆောင်မကတော့ထောက်ချခံရတဲ့မြန်မာခေါင်းဆောင်ဒေါက်ဆန်းစုကြည်အပေါ်ဆွဆွဲထားတဲ့အမှုများဆိုတဲ့ခေါင်းစဉ်နဲ့ရိုက်တာသတင်းဆောင်မဖြစ်ပါတယ်။ဖေဖော်ဝါရီလကအာနာသိမ့်ကြီးကလေးကစစ်ကောင်းဆောင်တွေဟာဒေါက်ဆန်းစုကြည်အပေါ်ဆွဆွဲချက်တွေနဲ့အမှုဖွင့်တရားစွဲဆိုထားရကနေအခုအာဂရိလိုက်စားမှုတွေဆိုပြီးပုံမှန်အစ်စ်ထပ်ပြီးဖွင့်လိုက်ခြင်းအပြင်ဒေါက်ဆန်းစုကြည်ရင်ဆိုင်ရမယ့်အမှုတွေပိုးပြီးတိုးလာစေရလို့ဆိုပါတယ်။အသက်85နှစ်အရွယ်ရှိပြီဖြစ်တဲ့ဒေါက်ဆန်းစုကြည်ရဲ့အကျိုးဆောင်ရှေ့နေအဖွဲ့ရဲ့အဆိုအရရောနိုင်ငံပိုင်လုံတန်မီဒီယာတွေရဲ့ထုတ်ပြန်ချက်တွေအရဆိုရင်သူ့ကိုရန်ကုန်နဲ့နေပြည်တော်မှာရှိတဲ့တရားရုံးတွေကနေအမှုဆွဲဆိုထားတာပါ။ဒေါက်ဆန်းစုကြည်အပေါ်ဆွဲဆိုထားတဲ့အမှုတွေကတော့2020ပြည့်စက်တင်ဘာလရွေးကောက်ပွဲမဲဆွယ်စဉ်ကာလအတွင်းကိုရိုနာဗိုင်းရပ်စ်စီးမြင်းတွေကိုချိုးဖောက်မှုနှစ်ခုအတွက်တဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဥပဒေပုံမှ25တခါဖေဖော်ဝါရီလကလိုင်စင်မဲ့ walkie talkie ဆက်တွေပါဝင်ဆက်သွယ်ရေးအချက်ပြပစ္စည်းကရိယာတွေထားရှိမှုအတွက်ပို့ကုန် twin ကုန်ဥပဒေပုံမှ8နဲ့ဆက်သွယ်ရေးဥပဒေပုံမှ69နောက်တခါဖေဖော်ဝါရီလမှာပဲအာနာသိန်းစစ်တပ်နဲ့ပူးပေါင်းဆောင်ရွက်တာတွေမလုပ်ဖို့သူ့ရဲ့ပါတီကနိုင်ငံတကာအဖွဲ့အစည်းတွေကိုတောင်းဆိုထားတဲ့စာတစောင်ပေးပို့ခဲ့မှုကြောင့်သွေးထိုးလှုပ်ဆော်ရန်ရည်ရွယ်ချက်ပုံမှ905ခါခွေနောက်တစ်ခုကတော့ဘာမှမသိရတဲ့နိုင်ငံတော်လျှို့ဝှက်အဥပဒေပုံမှ3စတာတွေအပြင်အခုနောက်ဆုံးဆွဲဆိုလိုက်တဲ့အမှုကတော့ဒေါက်ဆန်းစုကြည်ဥက္ကဋ္ဌအဖြစ်ဆောင်ရွက်နေတဲ့ဒေါက်ခင်ကြီးဖောင်ဒေးရှင်းအတွက်မြေယာအလွဲသုံးစားလုပ်မှုဒေါ်လာ6သိန်းလက်ခံမှုအရင်ရန်ကုန်တိုင်းဝန်ကြီးချုပ်ထံကနေရွှေအလေးချိန်ပေါင်း 17.4 ကီလိုဂရမ်လက်ခံမှုစတာတွေအတွက်အာဂရိလိုက်စားမှုပုံမှ55စာလာတွေပဲဖြစ်ပါတယ်။ဒေါက်ဆန်းစုကြည်ရဲ့ရှေ့နေအဖွဲ့ကတော့ဒီဆွဆွဲချက်တွေအားလုံးကိုငင်းဆိုထားကြောင်းစောင်းမမှာဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးတင်ပြမှာကအာနာသိမ့်ပြီးတဲ့နောက်မြန်မာနိုင်ငံမှာဗျမ်းမာတာဖြစ်နေပေမဲ့တရုတ်ရဲ့မြမအရေးမူဝါဒကိုတော့ထိခိုက်ပြောင်းလဲမှာမဟုတ်ဘူးလို့တရုတ်ကပြောကြားလိုက်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ဒီဒီပလိုမက်အွန်လိုင်းသတင်းမှာဆက်ပစတင်းစထရင်ဂျီကိုရေးသားထားတဲ့စောင်းမဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အကြက်တဲကိုဖြည့်ရှင်းဖို့နည်းလမ်းမရှိတဲ့အတွက်တရုတ်အစိုးရကတော့အလုံးကိုလက်တွေ့ကျကျပဲဘူနေမြဲကြားနေမြဲအခြေအနေဘက်မှရပ်တည်နေတယ်လို့ဆိုပါရစေ။ဆီယနာသိန်းကြီးလေးလကျော်ကြာလာတဲ့အချိန်မှာတော့တရုတ်ကသူ့ရဲ့မြန်မာပေါ်ထားတဲ့မူဝါဒကိုပြောင်းလဲမှုမရှိဘူးလို့ပြောလာတာဟာပုံမှန်နှစ်နိုင်ငံတန်တမန်အဆက်အသွယ်ပြန်ဆဖို့အစဉ်သစ်ဖြစ်နေပြီလို့ဆိုလိုတာဖြစ်ကြောင်းဆောင်းပါးမှာဖော်ပြထားပါရစေ။တရုတ်နိုင်ငံခြုံကင်းမှာကျင်းပတဲ့တရုတ်အာဆီယံနိုင်ငံသားရေးဝန်ကြီးများအထူးအစည်းအဝေးအပြီးဂျွန်လ၈ရက်နေ့ကတရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီဟာစစ်ကောင်စီကနိုင်ငံသားရေးဝန်ကြီးအဖြစ်ခန့်အပ်ထားတဲ့ဦးဝနမောင်လင်းနဲ့တွေ့ဆုံပြီးနှစ်နိုင်ငံစီမံကိန်းတွေကိုတရုတ်အစိုးရကဆက်လက်အကောင်အထည်ဖော်သွားမှာဖြစ်တယ်လို့ပြောကြားခဲ့တယ်လို့ဆိုပါတယ်။တရုတ်ကမြန်မာပေါ်ထားတဲ့မိတ်ဖက်ဆက်ဆံရေးမူဝါဒဟာနိုင်ငံရဲ့ပြည်ရင်းပြည်ပအခြေအနေတွေပြောင်းလဲမှုကြောင့်ထိခိုက်မှာမဟုတ်ပဲမြန်မာပြည်သူတွေရဲ့အပေါ်မှာသာမူတည်နေဆဲဖြစ်တယ်လို့ဝမ်ကပြောခဲ့ကြောင်းမြန်မာအနေနဲ့ဖွံ့ဖြိုးတိုးတက်မှုလမ်းကြောင်းကိုလွတ်လပ်စွာရွေးချယ်ဖို့အတွက်တရုတ်ကကူညီသွားမှာဖြစ်တယ်လို့ဆိုပါတယ်တကယ်တမ်းမှာတော့ဖေဖော်ဝါရီလအစမှာအာနာသိမ့်ကြီးကလေးကစစ်ကောင်စီရွေးချယ်တဲ့ဖွံ့ဖြိုးရေးလမ်းကြောင်းဆိုတာတိုင်းပြည်ကိုမငြိမ်မသက်ဖြစ်စေတယ်လို့ဆောင်းမရှင်ကဆိုပါတယ်လုံခြုံရေးတပ်တွေရဲ့အကြမ်းဖက်ဖြိုခွဲမှုတွေကြောင့်အနည်းဆုံးလူပေါင်း858ဦးသေဆုံးခဲ့ပြီးထောင်နဲ့ချီဖမ်းဆီးခံထားရတယ်လို့အလုပ်ပြုတ်သူတွေတခါရက်ဆက်ကြမ်းကြုတ်တဲ့လုပ်ရက်တွေမြန်မာနိုင်ငံမှာလွှမ်းမိုးနေကြောင်းစောင်းမမှာဖော်ပြထားပါတယ်။ဝမ်ရဲ့ကြေညာချက်မှာပါတဲ့2019ခုနှစ်တရုတ်နဲ့ခေတ်သစ်ကဘာဆိုတဲ့တရုတ်အစိုးရရဲ့စက္ကူဖြူကြေညာစာတမ်းအရာမြန်မာအနေနဲ့ကိုပိုင်ဖွံ့ဖြိုးတိုးတက်မှုလမ်းကြောင်းကိုရွေးချယ်ခြင်းဆိုတဲ့အချက်ဟာလက်ရှိအချိန်မှာတော့အလုံးမဖြစ်ဘူးလို့ဆောင်းမကဖော်ပြထားပါတယ်။အခုအချိန်မှာတော့တရုတ်အစိုးရဟာမြန်မာစစ်ကောင်စီကိုအစိုးရတပ်ဖွဲ့ဒန်းတူဆက်ဆံနေတာကတော့ထင်ရှားကြောင်းဆောင်းမမှဖော်ပြထားပါတယ်ရှင်။နောက်ဆုံးအနေနဲ့တင်ပြမှာကတော့မြန်မာစစ်တပ်ဟာတည်ငြိမ်မှုကိုမပေးနိုင်ဘူး။ POPF ဖြစ်စေတဲ့အင်အားစုသာဖြစ်တယ်ဆိုတဲ့ခေါင်းစဉ်နဲ့ foreignpolicy.com မှာ
Andrew Nicholson ရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ်။အာဏာသိမ်းပြီးကျင်းပတဲ့တက်မတော်နေ့အခမ်းအနားမှာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကစစ်တပ်ဟာတိုင်းပြည်ကိုမပြိုကွဲအောင်ထိမ့်သိမ်းနိုင်တဲ့တခုတည်းသောအင်အားစုဖြစ်တယ်ဆိုတာကိုဘယ်သူမှမငြင်းနိုင်ဘူးလို့ပြောခဲ့တယ်လို့ဆိုပါတယ်။အဲ့ဒီအချိန်ကစပြီးငြိမ်းချမ်းစွာဆန္ဒပြနေသူတွေကိုအကြမ်းဖက်နှိမ်နင်းတပ်ဖြတ်လာခဲ့တာ600ကျော်သွားခဲ့ပြီလို့ဆိုပါတယ်။အိမ်နီးချင်းနိုင်ငံတွေကတော့ငြိမ်းချမ်းစွာအပြေရှားဖို့ကြိုးပမ်းနေကြပေမဲ့ဒီမိုကရေစီအင်အားစုတွေဘက်ကတော့စစ်တပ်နဲ့ဆက်ဆက်အပြေရှားတာဟာစစ်ကောင်စီရဲ့အာဏာသိမ်းမှုကိုအတိအမှတ်ပြုရရောက်မယ်လို့ယူဆနေကြတယ်လို့ဆိုပါရယ်ဒေတာရင်းတန်တမန်တွေအနေနဲ့မြန်မာနိုင်ငံမှာအင်အားအာဏာဟာဝက်ဖြစ်မှာကိုစိုးရိမ်နေကြတယ်ဆိုတာနားလည်နိုင်ပေမဲ့တက်မတော်ရဲ့လုပ်ရက်ကတော့တိုင်းပြည်မတည်မငြိမ်အောင်လုပ်နေတယ်လို့ဖြစ်နေတယ်လို့ဆိုထားပါရယ်အခုလိုအာဏာသိမ်းလိုက်တဲ့အတွက်တိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့တိုက်ပွဲတွေပြန်ပြီးဖြစ်လာစေတယ်လို့လည်းဆောင်းမမှာဖော်ပြထားပါရယ်ရှင်ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူတင်ပါတယ်မြန်မာပြည်သူပြည်သားအားလုံးဘေးအန္တရာယ်အပေါင်းကနေကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်ရှင်ကျမအင်ဂျင်နိုင်ပါ